นี่คือที่ทศกัณฐ์มุทัยดูเป็นยังไงตอนนี้เนี่ยเลยชอบมีน่าเลยนี่เป็นไงเช่นเช่นแบบเราอันดีคุณดูในขณะข้างหน้าว่าพอจะอันดีสุดยอดยิ่งเลยใช่ไหมที่ทำดูว่าอย่างไรก็มาดูยังสุดยอดยังสุดยอดยังนั่นมีวิชาญาณดูดีว่าเรื่องสุดท้องญาณเลยสิพิศวาสารู้สุดท้องญาณพิศวาสารู้เด็กจิ๋วว่าโอ้สุดที่สุดท้องนี่ใช่แต่พิศวาสารู้ว่าผมว่าจะคุยกันที่บุตรยี่จี้หาคุยด้วยแต่เดี๋ยวฉันที่แค่ยี่เอ๋ยสาธยาชีวุวิชาชีวุเรียชีวุเมื่อเจ้ามาพิจารณาเรื่องสิ่งว่าจะสาธุสุขีทุกปีที่เราจะเรียนสุขสงฆ์สุขสงฆ์นั้นเป็นมหัศจรรย์โลกนี้โลกนี้ได้เกิดสันติคุปต์แต่ยังว่าโลกมันเรื่องดาวจีกลิ้วว่าสาธุสิ่งว่าเป็นอย่างเดียวเต็มไปจากโลกการเต็มไปจาก professional สิ่งว่าเป็นอันนี้ก็รู้ดีสุดท้ายเนี่ยบวชกูมาเอาเงินจากเจ้าพี่สิบาวสันฉันน่ะดูได้ก่อนจะได้กูบริสุทธิ์เลยแล้วดันจะเล่าไปย่าได้กูบริสุทธิ์เลยเออสุดท้ายเนี่ยสาอาเนี่ยลูกเลี้ยงลูกเลี้ยงสาสุเลยแต่งงานไม่สิจ้าเป็นลูกแต่งงานไม่สิจ้าสิบาวสันสุดท้ายเนี่ยสุดละบวชกูยังติดกูถ้าเราเลี้ยงเส้นอะไรก็ได้ใช่ไหมผู้สาธารณะมีเนี่ยเป็นชั้นละชั้นละมีเนี่ยเป็นสุดสองขาสุดสองขาบอกว่าเด็กคือสมเด็จตอนนี้สุดสิ้นอารมณ์มาช้าเสียละถ้าเราตีใจเด็กที่สุดคือดูว่าเนี่ยเป็นแบบนี้นะอารมณ์มาช้าต่อจากเอร่าผมจะสอบยาปะหายะคือมันนี่ยาช้าบีต่อจากยาเลยยังคุ้มยศยาวมาในเรื่องพวกนี้ย้ายไปทำอยู่ที่สุสานอยู่ยังคุ้มอยู่ตัวไม่เนี่ยชีวิตก็จีรังไปส่วนนี้ดูแลฉันได้เยอะว่าตัวจะได้พวกนี้คุยเรื่องกุ้งลายยังได้ทำมาเป็นเส้นทางไปกูเป็นนั่นสมน่ะเช่นช่องไปเลยส่วนเฮ้ยที่อยู่ที่ชีวิตนั่นเราอยู่ด้วยอยู่สองปีแล้วยังคุ้มอยู่มาฉันได้ทุกยังคนนี้มันก้าวกบามาโกฉันอะไรตัวกูดูเต็มมาเสียงเหมือนบ้าบีเราสนใจทุกสิ่งที่ได้ไม่ทำแต่สุดท้ายมุดจะคุยเฉยๆแต่ก็ทำไปบ่เนาะอารมณ์ท้าเองแต่เพียงดูได้ด้วยที่สุดท้ายมุดเนี่ยเชิงกงในลุ่มสิดูด้วยมันยังข้ามันเองก็เช่นพิเศษอะไรย้ายสุดยอดขนาดไหนพิเศษอะไรพอมาพิเศษอะไรนี่ก็แต่บุษย์ศิษย์ต้องใช้แบบพิเศษอะไรย้ายอะไรพิเศษอะไรมาเล่าตัวเองยศอะไรตัวแทนคุณมาออกราศีอัตตานันทุเคติปิเนติพิเศษอะไรผู้กุชนาอุทานแต่พิเศษอะไรที่ว่ามาจูมาตาปิตรทุกข์ทีปีนี้ก็ไม่เคยชนะอันขาดไม่ได้ไม่เสียทุกข์ทีปีนี้ก็ยังไม่เสียเงาบางเดือนชนะอันขาดเลยจะพิสูจน์ยากนะแล้วถ้าเกิดบาลุสุนีก็ยากชาลุสุดท้ายมีแต่พิสูจน์อะไรกันเลยไม่รู้ก้าวมุ่งไปถึงโลกเดียวกันฐานะก็ดูแบบนี้ก็จะเล่าที่ไอ้เรื่องอะไรอ่ะอารมณ์มันน่าเบื่อที่เราใช้อะไรกูใช้นามเรียกไหมวิบากสิ่งที่ชอบไปอ่ะไหมไม่ชอบในงานที่ชอบไปจำมันกันได้ดีแล้วนี่ถ้าเกิดอะไรกูจะกล่าวเล่าที่ไอ้เรื่องสุดท้ายนั้นที่เราใช้อะไรที่ได้สิ่งที่พ่อว่าจะชินแล้วเสียน้องก้องหรือเปล่า
ဒီလိုတော့အကြောင်းပြုပြီးတော့ရလာတဲ့ကုသိုလ်ကဌာနကုသိုလ်ပဲဖြစ်တယ်နော်ပေးလိုက်ကမ်းလိုက်တယ်ဆိုတာ generosity ကိုချမ်းသာတယ်လို့သူများကိုချမ်းသာစေခြင်းနဲ့ဆိုမေတ္တာမေတ္တာအရင်းခံတယ်ဒါလည်းမှန်ကန်တဲ့ဒီနေ့ပေးကမ်းမှုဆိုလိုတာမမှန်ကန်တဲ့ရည်ရွယ်ချက်နဲ့ပေးတာတွေလည်းရှိတယ်နော်အဲတော့မှန်ကန်တဲ့ဒီနေ့နဲ့ပေးမယ်ဆိုလို့ရှိရင်နော်နာချမ်းသာတယ်ဆိုသူတို့လည်းချမ်းသာကြပါစေ။ဆိုတော့ကိုကြီးရဲ့အနေနဲ့ပေးတာမျိုးလိုချင်တယ်။တပ်ဖို့ရှိတဲ့ပေးနည်းပေါ့။အဲ့တော့ပစ္စည်းဥစ္စာနဲ့ပတ်သက်လာလို့ဒီလိုစုပြီးဆောင်းပြီးလာတဲ့အခါဘဝတစ်ခုမှာဒီပစ္စည်းဥစ္စာကိုအသုံးပြုပြီးတော့ဘဝမှာချင်းချင်းရှားရှားချမ်းသာတာပြည့်ပြည့်စုံစုံနဲ့နေတော့ပြီ။ဘဝတစ်ခုဆုံးသက်သွားတဲ့အခါမိမိတို့ရှာဝေစုဆောင်လာတဲ့ပစ္စည်းဥစ္စာတွေဟာအာလံထားပြီးတော့သွားကြတယ်။ဒါတွေပါသွားတော့ဆိုပစ္စည်းဥစ္စာကိုကြောင်းပြုပြီးရတဲ့ကုသိုလ်လေးပဲပါမယ်။ဇာကတဏှာကြီးလျှောက်တဲ့အခါဒီလောက်နေရနိုင်အများကြီး။သူတို့ဒီကနေ့ဟာမြန်မာလူမျိုးတွေလည်းဖြစ်တယ်။ဘုရားသာသနာတော်ကြီးနဲ့ထွန်းနေတော့ပါလေ။ပြောရတဲ့အရာလေးချင်းချာရှိလို့စုဆောင်မှုနှစ်ခုဒီဝါဥစ္စာစုဆောင်မှုနဲ့ကုသိုလ်ကောင်းမှုစုဆောင်မှုနှစ်ခုတည်းပဲ။ဒါနဲ့ကုသိုလ်ပြီးပြုပြီးတော့ဒီဝါတစ်ခုဆုံးသက်သွားပြီဆိုလို့ရှိရင်နောက်ဘဝမေမေရရဘာမှပါမတော့။အဲ့တော့အရေးကြီးတဲ့စုဆောင်မှုသာသနာတော်နဲ့ကျုံးလာတဲ့အခါမှာအရေးကြီးတဲ့စုဆောင်မှုတစ်ခုရှိသေးတယ်ဆိုတာကိုမိမထားတဲ့ဘော။မိမထားတဲ့ဘော။အဲ့ဒါလေးကိုမိထားလိုက်မယ်ဆိုလို့ရှိရင်တော့တဏှာကြီးသွားတဲ့အခါမှာမပြည့်မစုံဖြစ်။ရေဘက်ကမပြည့်စုံတာပညာပဲဆိုင်မပြည့်စုံ။ဒုရီယာကိုယ့်ရဲ့ပါဝင်ခြင်းအတိုင်းအတိုင်းကိုကြောဖြတ်နိုင်ရင်းကမစွာနိုင်ကြဘူး။ကိုယ့်ပါဝင်ခြင်းတွေမှာပဲပူချင်းလေတတ်တာ။ခုဒီနေ့ကဘာမှာသံပေါင်း6000ကျော်လူရရှိတယ်။အဲ့ရှိတဲ့အချိန်မှာဘုရားဝါဒရယ်ဘုရားဝါဒအတိုင်းပဲမှာပါဝင်ခြင်းနဲ့နေကြတခြားဘာသာဝင်တွေလည်းတခြားဘာသာဝင်အတိုင်းဝင်နဲ့ဒီလိုပဲပါဝင်ခြင်းပါလေ။အဲ့လိုနေတဲ့အခါမှာအမျိုးမျိုးပြောကြတယ်ကိုဘာသာကမှန်တယ်ဒီဘာသာကမမှန်ဘူးနဲ့တော့မှန်တာမှမှန်ဘူးဆိုတော့ဘာကိုပြောရလဲ။မမနာကိုလည်းပဲအမှန်ချင်းချင်းချင်းနဲ့ပါတာကိုလည်းပဲအမှန်ချင်းချင်းချင်းနဲ့မှန်တာကိုလည်းပဲအမှားချင်းချင်းချင်းနဲ့တကယ်အမှန်ဆိုတာကိုယ့်ကြည့်တဲ့တိုင်းတကယ်ဖြစ်တာမှအမှန်လို့ပြောယူချက်ကတခြားဖြစ်လာတာကတခြားဆိုရင်အမှန်လို့ပြောလို့ရအဲ့တော့ကိုယ့်ကိုအမှန်ကန်ဆိုတော့ဘယ်ဘဝမှမတရားမှလုံးဆိုလို့ရှိကိုယ့်ရဲ့လက်တွေ့ကိုယ်တိုင်ရဲ့အတိတ်ကိုယ်တိုင်ရဲ့အတွေ့အကြုံပေါ်မှာစုံချက်ဖို့ဒါကအမှတ်တမ်းအဲ့လိုစုံချက်နိုင်ဖို့ဆိုတော့လူတွေမှာအတိညာဆိုရှိဦးလေအတိညာရှိဦးရမယ်အတိညာမရှိဘူးပဲလေအတိညာဆိုတာမရဘူးဉာဏ်ဉာဏ်လေးဆိုတာပင်ကိုယ်ကအခြေခံနေအပြင်ပါတော်လေးပဲလောကီပညာတော်မှာပဲသင်္မတ္တတာဟုတ်ခု electronic တော်လည်းလက်ဝေးရတဲ့ဆိုတာဒီ electronic ပညာသင်ထားမသိလို့ရှင်မသိဘူးတာမန်လူတယောက်သွားမေးမသိဘူးဘာလို့မသိလဲမသိလို့မသိဘူးအဲ့ဒါကြောင့်မလို့ဘာသာတရားနဲ့ပတ်သက်လို့ရှင်သင်ထားတယ်သင်ထားပြီးတဲ့အခါကျတော့အမှားမှန်ဆိုကိုယ်ဝိညာဉ်တွေဆင်ခြင်သင်္ခါရသင်ကြားခြင်းပေါ်မှာမူတည်ပြီးအမှန်မှန်ဆိုဒီ electronic ပညာလည်းပဲသင်္ခါရသင်္ခါရတဲ့ပေါ်မှာမူတည်ပြီးတော့ကိုယ်ရဲ့လက်တွေ့နဲ့လောက်ကံပြီးတော့လူတွေဆုံးဖြတ်ပြီးသွားနေတာအဲ့ဒါဆိုရင်ဓမ္မနဲ့ပတ်သက်ပြီးဘာမှသိတယ်အဲ့တော့သိဖို့ဆိုရင်ဒီအသိဉာဏ်ကိုလည်းသိဖို့လည်းဒါစုဆောင်မှုတစ်ခုပါဘုန်းကြီးတို့တွေဒီမှာအများအားလိုအပ်တယ်လို့ဘာသာတရားနဲ့ပတ်သက်လာလို့ရှိရင်အသိဉာဏ်
ရလို့ရတဲ့စုဆောင်ရတယ်။ဒါကြောင့်တရားနာကြတယ်။စပေညာကိုဖတ်ရှိကြ။ဒီနေ့သစ္စာဘုရားဟောထားတဲ့တရားတွေညမပြေမှာပြည့်ပြည့်စုံစုံရှိတယ်။တကယ်ဖတ်ရှုလေ့လာမယ်ဆိုလို့ရှိရင်ညမဘာသာနဲ့ဖတ်ရှုလေ့လာလို့ရတယ်။ပါဠိပြည့် society ကနေပြီးတော့ပြန်ထားလို့ပိဋကတ်သုံးပုံကိုအင်္ဂလိပ်လိုပြန်ထားတာရှိတယ်။အင်္ဂလိပ်လိုလည်းဖတ်ရှုလို့ရတယ်။ပါဠိတလို့ရှင်လဲပါဠိဘာသာနဲ့ဖတ်ရှုလို့ရတယ်။ဒီနည်းနဲ့ဆိုင်ရဆိုင်ရအသိဉာဏ်တွေကိုပြီးသွားတယ်။ပညာဘုဒ္ဓတာတွေဒီထဲမှာအများကြီးရှိတယ်။သိပ္ပံနဲ့ပတ်သက်တဲ့ပညာရဲ့တွေကိုလည်းသိပ္ပံဆိုင်ရစာအုပ်တွေမှာရေးသားဖော်ပြထားကြတယ်လို့ပဲ။အခုဒီဓမ္မရေးရနဲ့ပတ်သက်လာလို့ရှင်ဓမ္မရေးရနဲ့ပတ်သက်တဲ့ဘူရင်းကြတာတွေအများကြီးရှိတယ်။အဲ့တော့ဘုရားသာသနာတော်နဲ့တွေ့ကြုံလာတဲ့အခါမှာရှားဝေခြင်းနဲ့ရက်ထဲမှာခွန်ကြီးတို့အဓိကနောက်ထပ်တစ်ခုတိုးရဲ့တို့အပ်တယ်စီပွားရှာခြင်းကတော့ကိုယ်စားဝတ်နေရေးဘဝရည်ရည်တဲ့ဟုတ်ပြီဒီဘဝအတွက်လုံလောက်တယ်ဘဝတဏ္ဍာခရီးကိုဖြတ်ကျော်တဲ့အခါမှာကုသဏ္ဍာမှာပါသွားဖို့စေတနာဝရယူသွားဖို့ကိုယ်ပါဝင်ခြင်းကိုဖြတ်ကျော်နိုင်ဖို့ဆိုတာအတွက်ကျွန်တော်ဓမ္မအသိဉာဏ်ကိုရှာဖွေဖို့လိုအပ်တယ်။အဲ့တော့မပါပဲနဲ့ဘဝခရီးကိုသွားပြီဆိုလို့ရှိရင်သူပြောတိုင်းရုံသူလုံးထားတဲ့ line လို့ဆိုတဲ့ဘဝတွေမကျော်သွားနိုင်ဘူး။ပါဝင်ခြင်းကိုမကျော်သွားနိုင်ဘူး။ဘုရားရဲ့ဘယ်တော့ကြောင်းလဲ။တကယ်လဲသူရတာ true ဆိုရင်ပြင်းတဲ့နိုင်ငံမှာပြင်းတဲ့အမျိုးသမီးလေးတယောက်စာပေဖတ်ရှုတဲ့ဝါသနာပါတယ်ပါတဲ့အတွက်ကြောင့်ပြင်းတဲ့လူပြန်ထားတဲ့ဓမ္မပဒဆိုရင်ခန္ဓာပေါင်း၄ရာကျော်ရှိတယ်အတွေ့ခေါ်လေးတွေခန္ဓာလေးတွေကြီးပြန်လာဒီကလေးလည်းပြန်ထားတာလည်းရှိပါတယ်အင်္ဂလိပ်လိုပြန်ထားအဲ့ဓမ္မပဒစာအုပ်လေးကိုဖတ်လိုက်တဲ့သူပြမရသိကြည့်မသိဖတ်ကောင်းကောင်းနဲ့အကုန်လုံးဖတ်တယ်။ခရင်မင်းနဲ့သူအသိဉာဏ်ရတာ။ရတာတဲ့အခါကျတော့သူတို့တွေလုပ်နေတာတွေကမှားကုန်ပြီ။အခုဒီထဲမှာဆိုထားတဲ့စာတွေကဘဝနဲ့အမတန်မှဆက်ဆံလို့ရတယ်ပေါ့။ကိုယ်ဘဝနဲ့ဆက်ဆံကြည့်လို့အမတန်ရတဲ့ဟာလက်တွေ့လည်းကြားလို့ဆိုပြီး။အဲ့ဒီကလေးမလေးကသူ့မိဘတွေကိုပြောတယ်လေ။သမီးတို့အဖေတို့တော့လာတဲ့အခါကျအကောင်လုံးလွဲနေပြီတကယ်ကတော့ခုဓမ္မဝရတဲ့မှာရေးထားတဲ့စာပေတွေကတကယ်မှန်တယ်ဘဝနဲ့လည်းအတ္တမလက်တွေ့ကြတယ်ဒါပေရတရားလဲဆိုပြီးတော့လိုက်လာရှာဖွေတဲ့အခါကျတစ်ချိန်တော့အိန္ဒိယနိုင်ငံမှာပွင့်လာတဲ့ဗုဒ္ဓဟောတဲ့တရားဒီတရားတွေကအခုချိန်ပဲနိုင်ငံမှာထောင်းကားနေတယ်ဆိုပမာပြည်မှာထောင်းကားနေတယ်အဲ့ဒီမျိုးသမီးလေးကဗမာပြည်ရောက်လာပြီးတော့ဗမာပြည်မှာတရားဓမ္မတွေအားထုတ်ပြီးကွန်ဂရက်တက်သွားမူရင်းဘာသာကနေပြီးတော့ဘုရားဘာသာကိုပြောင်းပြီးတော့တရားဓမ္မအသိဉာဏ်ပြီးရတယ်အဲ့ဒီလိုပါဝင်ခြင်းတစ်ခုဖြတ်ကူးနိုင်ဖို့ဆိုတာသာမန်အသိဉာဏ်နဲ့ဖြတ်ကူးလို့ရတယ်ဖြတ်မကျော်နိုင်ဘူးဒီဘောင်ကြီးကိုသူကမဖြတ်နိုင်ဘူးသူကသူ့မိသားစုယုံကြည်တဲ့အမတန်ကြီးမားတဲ့ဒီတိုင်းကြီးကိုဖြတ်ပြီးတော့ဘယ်လိုဆက်တဲ့ခုကိုလက်ခံနိုင်လဲဆိုတာအမြဲတမ်းမအသိဉာဏ်ရှိတယ်။ဒါကြောင့်ဘုန်းကြီးတို့တွေလည်းခုချိန်မှာသာသနာတော်ကြီးနဲ့ကြုံတွေ့နေတဲ့အချိန်ဓမ္မဆိုတာဘာလဲ။တို့လက်တွေ့ကျင့်သွားမယ်တို့ဘဝနဲ့ဆက်ဟပ်ပြီးတို့လုပ်နေတာဘာလဲဆိုတာအမှုမဲ့မဲ့မနေတဲ့ဒီကနေ့ဆုဆောင်တဲ့စီးပွားရေးဆုဆောင်တယ်လို့ဓမ္မအသိဉာဏ်တွေကိုလည်းစုဆောင်ဖို့လိုတယ်။ဓမ္မအသိဉာဏ်တွေကိုမစုဆောင်ဘူးဆိုလို့ရှိရင်ဘဝခရီးကိုရှောင်လန်းတဲ့အခါမှာလူဟာကိုထောင်ကြကြဖျားကြကြကံကြိုးပေးတယ်လို့ပဲဘဝခရီးကရှင်းနေကြမှာ။မာရကသွားမှားတော့တယ်၊မှန်တဲ့ကမှန်မယ်၊သို့သောအမှားနဲ့အမှန်ဆိုအမှားကကိုများဖို့ရှိတယ်။ပဝန်းကျင်ဆိုတာမှန်တဲ့ပဝန်းကျင်တစ်ခုရောက်လာလို့ရှိရင်အလွန်ခဲအခုအချိန်မှာကိုယ့်ရဲ့ဉာဏ်နဲ့နှလုံးထဲမှာအခိုင်အမာအသိဉာဏ်တစ်ခုတည်ဆောက်လိုက်ပြီဆိုရင်ဒီအသိဟာပြောက်သွားတော့မဟုတ်ဘူးဓမ္မ
မ္မအတိတ်တစ်ခုကခုခေတ်ကလည်းပြောလဲဆိုရင် online ဖြစ်သွားစပြီးတည်တဲ့အချိန်ကစပြီး online ဖြစ် online ဖြစ်သွားတယ်ဆိုတာအချိန်ကြီးတူတာဒီအတိတ်ညာအကြောင်းတဆိုင်လာရင်ပေါ်လာတာဘုန်းကြီးတို့တွေကတချို့ကစဉ်းစားတယ်တချို့ကမစဉ်းစားဘူးစဉ်းစားတယ်ဆိုတာအတိတ်ကစဉ်းစားခဲ့တဲ့အချက်တွေရှိကိုစဉ်းစားမစဉ်းစားဘူးဆိုတဲ့လူတွေကသမဂ္ဂဒီလိုလေးလာကြတဲ့ပုဂ္ဂိုလ်တွေအဲ့တော့ဒီဘဝမှာစဉ်းစားတဲ့အလေးထားတွေမလုပ်ဘူးဆိုလို့ရှိရင်နောက်ဘဝမှာလည်းစဉ်းစားတဲ့အလေးထားရှိမှာမဟုတ်ဘူး။ဒီတရားမလို့စုဆောင်မှုဆိုတဲ့အဲဒီစည်းဝါးရေးတစ်ခုလည်းစုဆောင်နိုင်မှာမဟုတ်ပဲနဲ့ဘဝအတိတ်ဉာဏ်တစ်ခုလည်းပဲစုဆောင်မှုလိုအပ်ပါလေဆိုတာဒီနေ့ပြောချင်တာ။ဘဝတိဉ္ဇဉ်တစ်ခုကိုစုဆောင်မယ်ဆိုလို့ရှိရင်အဲ့ဒီဘဝတိဉ္ဇဉ်စုဆောင်တာခုနပြောရဲစီးပွားဥစ္စာတွေဆိုတာဒီဘဝပြီးသွားလို့ရှိရင်နောက်ဘဝရှိမပါကြဘူးအခုဘဝအတိတစ်ခုစုဆောင်ထားတယ်ဆိုလို့ရှိရင်ဒီဘဝအတိကဒီဘဝတွေမကောင်ဘဝတိုင်းဘဝတိုင်းမလိုက်ပြီးပါတော့မှာဘုရားတရားရှိရင်ဒီဘဝတစ်ခါဆိုတော့ကိုယ်ဘဝနဲ့ဒီဘဝဆက်ဆံမှုကြီးကိုသိပြီးမမြင်ရဘူးတကယ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာဘဝခရီးတစ်ခုပါလိုင်းကြီးတစ်ခုပေါ်မှာရောက်နေတဲ့သဘောပဲအဲဒီရောက်နေတဲ့လိုင်းထဲမှာတစ်ခါတည်းရန်အဖြူလိုင်းတစ်ခါတည်းရန်အမဲလိုင်းဖြူလိုင်းမဲလိုင်းဖြူလိုင်းမဲလိုင်းဘဝခရီးမှာကောင်းတာနဲ့ကျုံလိုက်ဆိုးတာနဲ့ကျုံလိုက်အဲဒါလိုသွားတယ်အဲတဏှာနဲ့ရှိကြမှုတွေတွေ့ကြည့်မယ်ဆိုရင်အကောင်းနဲ့အဆိုးအဆိုးဘက်ကပူများကြအဆိုးဘက်ရောက်နေတာပူများအကောင်းဘက်ဆိုဒီလျှော့ရှိလက်တဲ့အတိုင်းအတာလေးတစ်ခုလောက်ပဲအကောင်းတဲ့ဘက်ကိုရောက်လာကြအဲ့လိုရောက်လာတဲ့အချိန်လေးမှာလက်မလွတ်စီပဲအတိညာတစ်ခုကိုထူထောင်လိုက်နိုင်တဲ့ပုံစံတရားပါအရင်းလိုက်ဘက်ကိုရောက်သွားပြီသာဝရလင်းနဲ့အလင်းကိုရောက်သွားပြီအဲ့လိုမဟုတ်လို့ရှိရင်အမောင်လေးရောက်လဲအရင်လေးရောက်လဲအမောင်လေးရောက်တာလေးကအချိန်များတယ်လင်းတဲ့အပိုင်းလေးကအမှန်တန်နဲတယ်လင်းတဲ့အပိုင်းလေးရောက်တဲ့အချိန်မှာတာမန်လူလူစဉ်အလုပ်ကလေးတွေလည်းအချိန်ကုန်သွားတယ်ဒီအလင်းကိုတပိုးချိရအောင်အသုံးချလိုက်ဖို့ဆိုရင်အမောင်တော်လေးပြန်ရောက်သွားအမောင်လေးကြာလို့ရှိရင်အများဖြစ်သလိုပဲစံတော်ဝါးနဲ့ဘွားခရီးကိုဒီလိုလျှောက်ကြအေးအခုဒီနေ့တော့တန်လျာနဲ့ကြုံတွေ့နေကြတဲ့အတွက်ကြောင့်ဘဝမှာအလင်းပိုင်းကိုရောက်လာတယ်လို့ဒီလိုပြောအဲ့လိုအလင်းပိုင်းရောက်လာပြီဆိုတာလည်းတကယ်နဲ့ဘုန်းကြီးတို့တွေကခုဘဝနဲ့ဆက်ဟပ်ပြီးတော့ဟိုအတိညာဉ်တစ်ခုကိုရရှိအောင်ဒုက္ခဓမ္မတန်မှာရည်ရှိအဲ့ဒီအတိညာဉ်တွေဆိုတာဘာတွေလဲဘဝအရေးဟာသာဝရတွေးလာတဲ့အချက်တွေအများကြီးရှိတယ်ပြောလို့မစင်စားပဲမနေရပါဘူးစင်မစင်သားမိလို့ရှိရင်ဘုန်းကြီးတို့တွေကတာမန်ပဲဒီလိုပဲဘဝတစ်ခုဆုံးသတ်တယ်။နံပါတ်၄စင်သားမှာပါလို့ရှိတယ်။ဘာလို့တည်တယ်လဲဘာမလို့တည်တယ်လဲ။ဒါအိုရင်စင်သားပဲ။မလို့တည်တာနဲ့တို့တည်တာ။အဲ့တော့မလို့တည်တာဘာလဲလို့ဆို။ယသောဘုရားကဝါရိတတိလာလို့ခေါ်တာရှိတယ်။မလုပ်သိဘူးဆိုတဲ့ကိစ္စပါလို့ဆိုရင်သူများအသက်တပ်ဖြတ်ခြင်းသူများအဥ္စာမတရားယူခြင်းသူတော်သားများပြစ်မှားခြင်းလက်ရဲလက်စားပြောကြပြီးတစ်ဖက်သားအကျိုးပြက်အောင်လုပ်ခြင်းဝိစီဝါသုံးသက်ခြင်းဆိုတာမလုပ်သိဘူးလေ။ဘာဖြစ်လို့မလုပ်သိတာလို့ဆိုကိုယ့်အတွက်အကျိုးပြက်လို့မလုပ်သိတာလို့ဆို။ဒီလိုဆိုမိကောင်းမိလေးပဲဒီညလည်းတပ်ပြီးကြီးပွားနေတာကြတော့ကိုယ့်အတွက်အကျိုးပြက်သလားလို့ပြောတယ်။အများကြီးပြက်เสียရှိတယ်။ဒီဘဝအတွက်မှာသူများလည်းတပ်ပြီးတော့ကြီးပွားတာတခဏလေးပဲ။တန်လျာမှာဘယ်လိုအကျိုးပြက်တယ်ဆိုရင်ဖြစ်လျာဘဝမှာအသက်တူပဲယောဂများမယ်။ရှိပြီးတချို့ဆိုဝိလာကလေးကယောဂမယ်။ဝိလာကလေးကမျက်စိကိုလည်းအင်္ဂါမပြည့်မစုံဒီလိုမျိုးတွေအများကြီးဖြစ်တာ။သာကိုမမြင်ရတဲ့ငရေကြတာတွေမပြောသေးဘူးလူ့ဘဝတွေလည်းကြည့်လူ့ဘဝတွေမှာဘလောက်ပစ္စည်းတွေချမ်းသာချမ်းသာဟောကျမ်းမာရေးချွတ်တက်လာတဲ့ပုံမှောင်တက်တယ်အဲ့ဒီလိုအခြေအနေကောင်းနေကိုမရနိုင်မရနိုင်တာဘာလို့ကိုလုပ်နေတဲ့အ
အဘုဒ္ဓကံရဲ့အစမ်းစားရတဲ့ကောင်းတဲ့အခြေအနေတွေရတယ်။ဟောအဲ့ဒီအနေတစ်ချက်လုံးသွားရင်ဓမ္မဆိုတာတစ်ခါလေး။မကြောက်ရင်ချုပ်တယ်လေ။အသက်တူတယ်ဆိုတဲ့ကိစ္စတွေကအပေါ်ဆုံးအဖြစ်ကလေးပဲ။ယသောရဟောတာလေ။ပဏာတိပါတော်အပယုကတောင်းတတိကော။အသက်တူခြင်းကိုဖြစ်စေဘူး။ဟုတ်တာပေါ့။ကိုယ်ရဲ့ဒုညာတက်ကိုတူအောင်လုပ်တာပေါ့။တေချိန်မကြာပဲနဲ့သူများတတ်တယ်ဆိုတော့ကိုယ့်လက်သက်တို့ဒါတော့သမန်တံမတ်တဘာဝကြတဲ့ကိစ္စတစ်ခုပဲ။အကြောင်းအကျိုးရင်းရက်။ဒါကြောင့်ဘုရားမလုံတဲ့ဘူးဆိုတာအဲ့ဒါပဲ။အရိယဒါနမလုံတဲ့ဘူးဆိုတာအေးဒါလောက်ထားတဲ့ပုဂ္ဂိုလ်တရားမှာစီးပွားရေးဘယ်တော့မှမအောင်ဘူး။အောင်းလာလဲပြစ်စီးသွားတယ်။ပြီးတော့လည်းရေပြောတယ်၊သိမ့်ခံရတယ်စသဖြင့်စီဝါရီနဲ့ပတ်သက်ပြီးဘဝလေးခဏနေတာကိုစီဝါရီနဲ့ပတ်သက်ပြီးဒုက္ခရောက်တဲ့ပုံစံလေးအများကြီးရှိတာ။ဟောအဲ့ဒါကြီးကအတိတ်ဘဝကကိုတို့ခိလက်ခံရဲ့အကျိုးဆက်တွေကိုခံစားဒါကြောင့်ဘလုံးထိုင်လို့ပြောတာနော်။ဟုတ်တယ်။တမန်ကကြီးရဲ့ပစ္စည်းပစ္စည်းယူပြီးတော့ကိုချမ်းသာနေတဲ့ပုံစံလေးကြည့်ပြီးတော့လုံးထိုက်တယ်လို့ထင်မှောင်းထင်လို့အတူကြည့်တယ်အရှိကြီးအရှိကြီးကိုပုံရင်းကြည့်ပါဆင်း။နောက်ကမ္မဋ္ဌာန်းစာဆာကောင်းကောင်းမမယင်းလောက်လာတဲ့ပုဂ္ဂိုလ်ဟာဘဝတစ်ခုရပ်လာတဲ့အခါမှာလူစင်မမီတဲ့ပုဂ္ဂိုလ်ဖြစ်တယ်။လူမုံများတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒါလောကမှာသူရှိတာပေါ့နော်။နိုင်ငံတကာမှာဥယျာဉ်တွေတိုးတက်နေတာဂေးတွေ၊ SPR တို့ဆိုတာအများကြီးတိုးတက်။ချို့နိုင်ငံတွေမှာဂေးပါတီတို့ဂေးဂေး association တွေပါတို့တော့ဖြစ်တာပေါ့။အဲ့တော့အဲ့ဒီသဘောတရားတွေဟာတကယ်ကောင်းတာလို့ဆိုเออติชาญนะจิตุชินธรรมปิสสนะบวชตะคุเนปิสสนะบวชตะคุสิทธิ์นิสิตาอัสสะอกมุปิสสุขิยะถ้าอภอสงอธิกิริเวอ๋อพุทธวาระเนี่ยตุญญะโลเมีศีลาเปาะขันเลยสุโลกมาโกมลุเวเนี่ยอสุสวยขันยามีโถท่านจาในปุคคุนี้ง่ายชื่ออธิมมาบิโลตังขารานุอธิมมาบิโลดีอยู่ขันในปุคคุนี้โลกมาง่ายชื่อမာရီမာကိုရှိမာရီမီကဖြစ်အဲ့ဒါမာရီတာပုဂ္ဂိုလ်တစ်ဖက်ပုဂ္ဂိုလ်ရဲ့မာရီကျက်လို့ပြောလို့မရဘူးကိုလိုခဲ့တဲ့အားကြောင့်ဒီလိုမှားခံတာအဲ့ဒါဘုဒ္ဓဘာသာဒါကြောင့်မလောက်ထိုင်ဘူးလို့ပြောတန်မြာခင်းကြီးနဲ့ကြည့်လိုက်လို့ဆိုရင်တို့ရင်သူကဘဝဆက်ဆက်မှာအဖြစ်ကြီးများတယ်ဒီဘဝမှာသူကောင်းစားကောင်းကောင်းစားလိမ့်မယ်ဘဝမှာတော့သူကောင်းစားနိုင်တယ်နောက်တစ်ခုကဒီသူရမေရယကိုမရှောင်တဲ့ပုဂ္ဂိုလ်တရားမှာဖြစ်ပြဖြစ်ရတဲ့ဘဝမှာသူကအနည်းဆုံးကအယူအနှံဖြစ်ချက်မပြေတဲ့ပုဂ္ဂိုလ်အယူအနှံဒါမျိုးသွားဖြစ်အဲအုံနောက်မပြေဘူးသင်လို့မရဘူးဆိုလို့ရှိရင်အိမ်မှာလည်းတုံးမကြဘူးဘယ်မှာမှတုံးမကြဘူးဘဝကြီးတစ်ခုမှာလူရဲလို့ဖြစ်တာကြီးတုံးမကြတဲ့ဘဝကြီးရဲ့ပဲအချိန်ချုံသွားတာမျိုးဒီလောကကြီးထဲမှာရှိတယ်ဒီပြောကြမယ်အခုအဲmedical science တို့ဘာလို့ပြောရင်ရောနိုင်တာပေါ့သူတို့ကဒါအဲဟိုဟုတ်တဲ့မကောင်းလို့လို့မဖြစ်လို့ညာဖြစ်လို့ပြောရင်ပြောမှာပေါ့တခြားအကြောင်းတွေ virus ပိုးကြောင်းလို့ဘာလို့ဒီလိုပြောရင်အဲ့ဒီလိုဖြစ်ရတာကိုကတန်ချမာနောက်ပဲရှိနေတယ်ပေါ့လူတိုင်းဖြစ်တာမဟုတ်တာပေါ့ဒီတရားဟုတ်လို့ဒီအလုပ်တွေဟာဝါရိတမလုပ်တဲ့အလုပ်တွေရှောင်အောင်ပဲလုပ်တဲ့အလုပ်တွေကအားဖြင့်သူတို့ကောင်းလို့ဒီလိုကောင်းလို့ဆိုလို့ရှိရင်လူတွေရဲ့မျက်စိတွေမှာမမြင်တော့ဆိုဘုန်းကြီးတွေပြင်ပြီးသူတို့ကတန်းတန်းနေအဲ့ဒါကိုပြောတာမဟုတ်နော်ကုသိုလ်ဆိုတာစိတ်ထားတတ်လို့ရှိရင်ကုသိုလ်ရတာဒီအားကြီးသူ့မှာပဲရောင်းဝယ်တခုလုံရရနေပြီးတော့အာကုသိုလ်ကြီးရမယ်ရနိုင်တယ်နောက်ရောင်းဝယ်လုံရတယ်ကုသိုလ်ရမယ်ပစ္စည်းကုလာဝယ်တယ်တရားတန်ဖို့ရှိတယ်ဒီပစ္စည်းကကောင်းတယ်ဒီပစ္စည်းကမကောင်းဘူးကောင်းတာမကောင်းတာကြည့်ရင်ကြောပြီးတော့ဒီအားဒီတန်ဖိုးရှိတယ်ဟိုအဟိုတန်ဖိုးရှိတယ်။ဒါလည်းဒီဘောမှာမေတ္တာစိရနာထားပြီးတော့ရောင်းမယ်ဆိုလို့ရှိရင်ဒါကုသိုလ်ရတာပဲ။ဒါမေတ္တာလို့ခေါ်တယ်အဲ့ဒါ။အဲ့ဒါလိုမဟုတ်ဘဲနဲ့ကောင်းတဲ့ပစ္စည်းတွေကိုမကောင်းတဲ့ပစ္စည်းညှက်ရောင်းတာလို့နော်။အဲ့ဒါမျိုးကျတော့ဒါမကောင်းတာလို့ခေါ်တယ်။မဟုတ်တာလို့ဒါဖြစ်သွားတယ်။အဲ့တော့အကောင်းတဲ့အဆုံးကိုရှင်းရှင်းလင်းလင်းဒါကတော့ဈေးမတန်ဘူး။ပစ္စည်းရတဲ့ညှက်နဲ့ဒါကတော့ရှိတယ်လေပစ္စည်းကောင်းတယ်အကောင်းအဆုကြောင်းကျိုးခွဲခြားပြီးတော့ရတဲ့လူကကောင်းမှုဖြစ်ပါစေလို့မေတ္တာထားလိုက်တာနဲ့
ရောင်းဝယ်ခြင်းကနေကုသိုလ်ရပါတယ်။အိမ်မှာလူရင်းကိုင်းကလည်းပဲသမီးချက်တဲ့ပုဂ္ဂိုလ်တွေလေအိမ်မှာချက်ပြုတ်တဲ့ပုဂ္ဂိုလ်တွေအေးကောင်းမွန်စားရပါစေ။ကိုမိသားစုထဲမှာပဲဒီလိုထားလိုက်လို့ရှိရင်ဒါကုသိုလ်စိတ်ခေါ်တာလေ။ကုသိုလ်စိတ်ဆိုတာကသူကအများကိုငဲ့ညာပြီးတော့တရားတဲ့စိတ်ဟာကုသိုလ်စိတ်။အဲ့တော့အင်္ဂလိပ်လိုပြန်တော့ wholesome state လို့ခေါ် wholesome ဆိုတာကကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတဲ့ကိုပြောတာ။အဲ့ဒီကုသိုလ်လို့ဆိုလိုက်တာနဲ့တခြားအရာတွေကိုမမြင်နဲ့ကုသိုလ်ထဲမှာကောင်းတဲ့သဘောထားတွေဖြစ်တာမကောင်းတဲ့သဘောထားတွေဖြစ်တာဒါကိုအဓိကကြ။အဲ wholesome ဆိုတာဒီကုသဏမှာအများပေါ်မှာထားတဲ့ဉာဏ်ရဖြူစင်တဲ့စိတ်ကြီးမှန်တယ်ရတာကုသိုလ်လိုမြတ်စွာဘုရားဟောတာကိုယ်စိတ်ထဲမှာစဉ်းစားကြည့်ပေါ့တခါတည်းရင်ညစ်ပတ်တဲ့စိတ်ပေါ်ရင်ပေါ်လာလိမ့်မယ်ကောင်းစားနေခြင်းနဲ့စိတ်ပေါ်တဲ့အခါပေါ်တယ်သူများကိုမနာလိုတဲ့စိတ်ပေါ်ခြင်းပေါ်မယ်ဒီသူများကိုမနာလိုတဲ့စိတ်ဆိုတာကမကောင်းတဲ့စိတ်ခေါ်တယ်ဒီဘာလို့လဲဆိုရင်ကိုယ်ကိုမနာလိုတဲ့လူတွေ့ရင်ကိုယ်လည်းမခံနိုင်ဘူးလေအဲ့တော့ကောင်းတဲ့စိတ်မကောင်းတဲ့စိတ်ဆိုတာကိုယ်တဏ္ဍာမှာရှိနေပြီတဲ့ကြောင့်ကောင်းတဲ့စိတ်မှန်တယ်ရကိုကုသိုလ်လို့ခေါ်တာပဲကုသိုလ်ဆိုတာကတော့အစိုးတရားတွေကိုဖယ်ရှားပြစ်နိုင်တဲ့သဘာဝဆောင်အပ်တဲ့သူပဲဒီအစိုးတရားတွေကိုဖယ်ရှားပြစ်နိုင်ဖို့ဆိုတာလည်းပဲကုသိုလ်ထဲမှာအကောင်းနဲ့အဆိုးအချူနဲ့အမဲနှစ်ခုတွဲနေတဲ့ထဲမှာအမဲကိုနည်းနိုင်အောင်လဲအောင်ဖြူစင်သန့်ရှင်းအောင်ဒီလိုလုပ်အောင်အဲ့လိုဖြူစင်သန့်ရှင်းအောင်လုပ်ရင်ကျောင်းရေးဝင်ရင်ကနေပြီးတော့ကုသိုလ်ကောင်းမှုတွေဖြစ်နိုင်တာနောက်ဆုံးပဲကိုကုသိုလ်ရအောင်နေတဲ့ဤတွေကဒီမေတ္တာထားမယ်အများကိုမေတ္တာထားမယ်အားလုံးအစဉ်ပြေကြပါစေစီပေါင်းဆံတွေတိုးတက်ကြပါစေကို့ပေါင်းတဲ့နေတဲ့ကဘယ်သူအချင်းကြောကြသွားတဲ့အောင်မြင်သွားတဲ့ဝမ်းသာတဲ့နော်ကြည်ညိုတဲ့ပီတိဖြစ်တဲ့ဒါဘာခေါ်လဲမုဒိတာလို့ခေါ်တယ်ဒီဝမ်းသာခြင်းကြောကြမှုကအောင်မြင်ကြီးပွားမှုကမဆိုးရုံပါစေနဲ့ဉာဏ်ပူရိတာပွားတယ်လို့ခေါ်တယ်ပေါ့အားလုံးအောင်မြင်ကြပါစေဆိုရင်ဉာဏ်ပိတ္တလို့ခေါ်တယ်ပေါ့တခါတည်းအရှင်မကြီးတို့စီးပွားရေးအရှင်မကြီးတို့နေကြပါတဲ့ပုဂ္ဂိုလ်ဩအရှင်မကြီးရာတွေအရှင်ပြေသွားပါစေအရှင်မကြီးမှုကနေလွတ်မြောက်ပါစေဒါကရုဏာလို့ခေါ်တယ်အဲ့တော့မေတ္တာဖြစ်ဖို့လို့ကရုဏာဖြစ်ဖို့လို့မုရိတာဖြစ်ဖို့လို့ဆိုတာလူတွေကမှာဒါရီကကုသိုလ်တရားတွေပဲအလွန်မောင်းမြတ်တဲ့ကုသိုလ်တရားတွေအဲ့ဒါနဲ့တည်းကုသဏမှာကောင်းကျိုးချမ်းသာတွေကိုရနိုင်တဲ့ကုသိုလ်တွေလုပ်ပြီးသားဖြစ်နေပါလေ။ကုသိုလ်တွေဖြစ်နေတာပဲ။တော့ကိုယ်မင်းရှင်တွေမှာဒီကောင်းစားခြင်းနဲ့မေတ္တာ။မေတ္တာနေတဲ့ပုဂ္ဂိုလ်အပိကူညီပေးတဲ့ကရုဏာ။ကိုယ့်ရဲ့သားတဲ့ပုဂ္ဂိုလ်ဝမ်းသာတဲ့မုဒိတာ။ဥပိ္ပခာဆိုတာလူတွေကကြွယ်လွဲနားနေတယ်။ဥပိ္ပခာဆိုတာလုတ်တဲ့လုတ်ထဲတာကိုလုတ်တယ်ကိုယ်ကိုစော်ကားသွားတယ်ပဲစိတ်မဆိုးဘူးကိုယ်ကိုချင်းမှချင်းကြောက်နေပဲသူကကိုယ်ဝမ်းသာဘူးစိတ်ဓာတ်ကိုတည်တည်ငြိမ်ငြိမ်ထားပြီးလုတ်တဲ့တာကိုလုတ်တာဒါဥပိ္ပခာလို့ခေါ်တယ်ဥပိ္ပခာဆိုတာအားလုံးဟာကိုယ်ကံနဲ့ကိုယ်ပဲငါဆက်သွားလဲငါကပ်ပါတာမဟုတ်ဘူးငါကိုချင်းမှပြောတယ်ပဲတကယ်ငါဖြစ်မှဖြစ်တာဘူးဒီချင်းမှရင်ကဲ့ရဲ့ခြင်းဆိုတဲ့အပေါ်မှာစိတ်ကိုဘယ်လိုမှမထားဘဲနဲ့ကိုယ်လုံးနဲ့လို့တာကိုပြခါလို့ခေါ်တယ်။အမတန်မောင်မြတ်တယ်ပေါ့။အဲ့တော့စာပေနဲ့ပြောမယ်ဆိုလို့ရှိရင်မေတ္တာပွားတယ်ဆိုတာအဝိဓာဟောတုကိုကြံကင်းကြပါစေ၊ခက်ခဲတွေလွန်မြောက်ကြပါစေပေါ့။နောက်ဒုက္ခိအတ္တနံပရိဒရံတုသူဘဝခရီးကိုချမ်းသာတာရှောင်နိုင်ပါစေ။ဘဝခရီးကိုအစဉ်တပြေရှောင်ပါစေတော့မေတ္တာ။ကရုဏာကြတော့ဒုက္ခမောဆန်တုအခက်ခဲတွေဆင်းရဲတွေကလွတ်ပါစေ။ကျန္နာရေကတော့ကြောက်ပါစေ။မုရိတာကြတော့ယထာလက္ခသံပတိတောဘာဝိကိသံတုယထာတဲ့အခြေအနေကောင်းပြီးမဆုံးရှုံးရပါစေ။ညာမုရိတာစေခေါ်။နောက်ဥပိ္ပခာစကြတော့သဗ္ဗေတ္တကမ္မတခါ။သူလည်းသူကံတန်ဖြစ်မှာပဲ။ဒါလည်းငါကံတန်ဖြစ်မှာပဲ။ချက်ချင်းမုန်ကြီးဆိုတာမျိုးဟာထားတယ်မို့။ကုညီရာရှင်ကုညီမယ်ဆိုစိတ်ကိုတည်တည်ငြိမ်ငြိမ် equanimity လို့ခေါ်အဲ့ဒီဥပိ္ပခာ။စိတ်ကိုတည်ငြိမ်အောင်ထားနိုင်အဲ့လိုမေတ္တာကရုဏာမုဒိတာဆိုတဲ့ဥပိ္ပခာဆိုတဲ့ဒီပြမစုံတရားတွေဟာတကယ်တော့ဝိဉ္ဇိတနာအကုန်ကြမခံရဘဲနဲ့ဒီအမြဲတမ်းကောင်းတဲ့ဘဝတန်တရားမှာကိုယ်ကိုယ်နဲ့ဆုဆောင်းရမယ့်ကုသိုလ်တရားတွေဖြစ်တယ်ပေါ့
အဲ့တော့စီးပွားလေးနဲ့မဆူဆောင်မဲ့နဲ့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဒီကြက်ခိုင်တဲ့ဟောမြတ်တဲ့စိတ်ဓာတ်တွေကိုလည်းဒီဘဝမှာကိုယ်တဏ္ဍာမှာခိုင်မအောင်တည်ဆောက်မှာလေ establish လုပ်အောင်ပေါ့မရှိသေးရင်ကာတိဘိတ်လုပ်မယ်ကာတိဘိတ်လုပ်ပြီး establish လုပ်မယ် strong ချက်အောင်လုပ်မယ်အဲ့ဒါလိုလုပ်သွားမယ်ဆိုလို့ရှိရင်ဒီမေတ္တာစိတ်ကရုဏာစိတ်မုဒိတာစိတ်တွေဟာ online ဖြစ်သွားပြီးတော့နောက်ဘဝမှာလည်းမေတ္တာရှိတဲ့ပုဂ္ဂိုလ်၊ကုသီတတ်တဲ့ပုဂ္ဂိုလ်အခုလူဘဝမှာလူတွေမှာရှိတယ်တချို့ကအကူကြီးမကူညီတတ်တဲ့ပုဂ္ဂိုလ်တွေအများကြီးချို့ကျတော့ကူညီတတ်တယ်နော်လူစိတ်တွေကိုယ့်အကူပဲကိုယ်စားသိရှိမဟာမေတ္တာစိတ်ညာတာသို့မဟုတ်ကရုဏာစိတ်တွေကဲမေတ္တာမရှိဘူးဆိုလို့ရှိရင်ဘာဖြစ်တတ်တယ်မုန်းတီးတောင်းကျင်ကိုမိုးပွားကရုဏာမရှိဘူးဆိုရင်ဘာဖြစ်လဲရက်စက်creativity တန်တန်နဲ့ရက်စက်တယ်ဆိုတဲ့စိတ်။အဲ့ဒီစိတ်ရှိတဲ့ပုံကိုယ်ကဒီဘဝလည်းပဲရက်စက်တယ်၊နောက်ဘဝလည်းရက်စက်တယ်ဆိုတဲ့ပုံကိုယ်လည်းဖြစ်တာ။ creativity ။ဒါမူရိတာမရှိတဲ့ပုံကိုယ်ကဘာဖြစ် jealousy ။ဒီကြီးဘဝတို့တဲ့ရင်မနာလို့မကောင်းမပြောဘူး jealousy တွေ။တက်တဲ့ခုမှအကုသိုလ်တွေပဲထပ်တိုးတယ်ပေါ့။ဟောအဲ့ဒါကြောင့်မလို့ကောင်းရတဲ့စိတ်နှလုံးသားတွေကိုယ်ချိန်မှာထားနိုင်ပြီဆိုလို့ရှိရင်ဒီဥစ္စာဆိုတဲ့ဌာနချင်းတွေလည်းပဲစုဆောင်နိုင်တယ်။ခုလိုပြောတဲ့မေတ္တာ၊ကရုဏာ၊မုဒိတာ၊ဥပေက္ခာလို့ဆိုတဲ့မောမြတ်တဲ့စိတ်ဓာတ်တွေကိုလည်းကိုယ်တဏ္ဍာမှာတည်ဆောက်ထားမယ်ဆိုလို့ရှိရင်ဒီဥစ္စာကိုအမြဲပြုပြီးဒီဘဝမှာချမ်းသာမယ်၊ကျေဝါမယ်။နော်။ဒီမေတ္တာ၊ကရုဏာ၊မုဒိတာ၊ဥပေက္ခာဆိုတဲ့ဒီမစုတရားတွေပတ်ပေါ်ထားတဲ့ပြကြဒီဘဝမှာအစဉ်ပြေနေမှာကဘူး။တန်လျာမှာဖြစ်ပြီး online ဖြစ်ပြီး။နောက်ဘဝကြတော့လေကျန်တာတဲ့ပုဂ္ဂိုလ်ကရုဏာရှိပါတဲ့ပုဂ္ဂိုလ်မူရိတာများတဲ့ပုဂ္ဂိုလ်လို့ဆိုပြီးဘဝခရီးမှာအမတန်မှစုပြည့်တဲ့ဘဝခရီးကိုရှောင်နိုင်မှာဖြစ်ပါတယ်။အဲဒီကနောက်ဆုံးဘုရားသခင်တော်နဲ့ကြုံတွေ့တဲ့အခါမှာလေအတိတ်တစ်ခုလေးတွင်မှုတိုးတယ်။ဒါလေဆိုရင်တပ်ရည်သင်္ခါရအနိစ္စတို့ရထားတဲ့ဟာတွေကတစ်ခုမှမမြဲဘူးဒုဘဝကြီးလည်းမမြဲလို့ဆိုဒီအတွေးလေးတော့ရှိတာပါဒီအတွဲမရှိရင်ရထားတဲ့အခြေအနေကြီးပေါ်မှာစုံမဲ့ပြီးတော့ဒီတွဲတာတာဖြစ်ပြီးတော့ဒီဟာဒုက္ခတွေစိတ်ဆင်းရဲမှုတွေကြုံရတယ်ပေါ့။တာမိတ်သင်္ခါရအိဋ္ဌဘေရာမတို့မမြဲဘူးနောက်ဆုံးမှာမခန္ဓာကိုယ်ကအခုလူပြိုနေတယ်။နောက်ကျတော့ဩလာလေးပြီ။အခုငါပစ္စည်းတွေရှိတယ်။နောက်တစ်ချိန်ကျတော့ပစ္စည်းသွားပြီ။ငါအုပ်ထားရမယ်။အဲ့တော့အာလမတနည်းကြလို့ရှိရင်ခွဲခွာပြီးတော့သွားကြရမယ်။မခွဲခွာရင်တို့ဘာတွေတုံးလဲသင်္ခါရတရားဆိုတာဘယ်နေရာမှာမများဘူးမြတ်စွာဘုရားရှင်ရဲ့နောက်ဆုံးတနေ့ကျတော့သစ္ဆုပြိဋိဘာဆံသွားတယ်ဆိုတဲ့ဒီအတွေ့ဒီအသိစိတ်ကလေးမှာတာဝနာတော်နဲ့ကြုံတဲ့အချိန်ဒီမှာတိဆောက်ထားဖို့ပြောပါတယ်အဲ့ဒါတိဆောက်သွားလို့ရှိရင်ဘဝပေါ်မှာတွေ့ကြတဲ့ဘဝတဏှာကိုဖယ်ရှားနိုင်ပြီဆိုကြောင်းနောက်ဘုရားရှင်နဲ့တွေ့တဲ့အခါဒီအတွေ့ကအခြေခံပြီးတော့တဏှာဝကကျွတ်နိုင်အောင်ပါရမီကုသိုလ်ရရှိဖို့အထောက်ပြုဘယ်ပုံလေးမှဆရာရလာမှာဖြစ်ပါလေ။ဆရာကဆရာချက်ခင်ပြုလို့ရှင်ပြိတ္တတို့အနေနဲ့အမြဲဆုံးအစဉ်ဖြစ်တဲ့အနိစ္စတင်ညာမငြဲတဲ့အမှားလာလေးကိုကိုယ်စိတ်ထဲမှာတည်ဆောက်နိုင်အောင်ကြိုးစားအထောက်ကြပါ။